အားလုံးပဲမင်္ဂလာပါ Tomorrow Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ် Music Theory အကြောင်းပြန်သွားလိုက်ရအောင်မြင်းချောင်း၅ချောင်းဆွဲလိုက်ပါပထမမြင်းချောင်းကိုတစ်လို့နာမည်ပေးတယ်ဆိုရင်12345ဆိုတဲ့မြင်းချောင်း၅ခုရတယ်အဲ့ဒီမှာနေရာလွတ်တစ်ခုကိုတစ်လို့မှတ်လိုက်နေရာလွတ်၄ခုရှိတယ်မြင်းချောင်း၅ချောင်းနဲ့နေရာလွတ်၄ခုရှိတာကို step or step လို့ခေါ်ပါတယ် step ကိုမြင်းပိတ်လိုက်ပြီးတော့ဒီလိုပုံစံလေးမြင်နေဆိုရင် treble clap or G clap ဆွဲထားတာဖြစ်ပါတယ်အဲ့တော့ဒီ step မှာဆိုရင်ကိုယ်ပိုင်နံပါတ် alphabet တွေရှိတယ်အဲ့ဒီ alphabet တွေကိုကြပြနဲ့မှတ်လို့ရပါတယ် every code point does 5နေရာလွတ်မှာရှိတာတော့ FACE face ဆိုပြီးမှတ်လိုက်ပါအဲ့တော့ဒီ treble clap or G clap ဘယ်လိုဆွဲရဲဆိုတော့ကြည့်အောင်ဒီ G မြင်းရှိတဲ့နေရာမှာအစပြုပြီးဆွဲထားလို့သူ G clap လို့ခေါ်တာဖြစ်ပါတယ်အဲ့တော့တစ်ခုလိုမျိုးလေး white လာပါတော့ treble clap or G clap ဆွဲနည်းလေးဖြစ်ပါတယ်ဒါပါပဲအဲ့တော့ဒါဆိုရင် E မြင်းပေါ့နော်ဒါဆိုရင် G မြင်း treble clap or G clap ရရင်ဒီ clap လေးကိုပြန်ကြည့်အောင်ဒီကောင်တော့ bass clap or F clap ဖြစ်ပါတယ်သူ့မှာလဲ step မြင်းကိုပိုင်ရှိပါတယ်အဲ့တော့ step မြင်းရဲ့ကိုပိုင်နာမည်တွေတော့ G B D F A ဒီလို step မြင်းနံပါတ်တွေအလွတ်ရအောင်ကြက်ထားဖို့လိုပါတယ်ကြပြထွင်ပြီးကြက်ချင်လဲကြက်လို့ရပါတယ် green bird don't fly away ကျွန်တော်တော့အဲ့လိုကြက်လိုက်ပါတယ်ဟုတ်ပြီသူ့မှာလဲနေရာလွတ်၄ခုရှိတယ်A C E G ဆိုတဲ့နေရာလွတ်၄ခုအဲ့ကောင်ကိုကြပြအနေနဲ့ကြက်လိုက်တာတော့ all count E grass ဖြစ်ပါတယ်ပြန်ဆက်ရအောင် green bird don't fly ဒီကောင်က F မြင်းပေါ့နော်ဟုတ်ပြီဒီ bass clap or F clap ဘယ်လိုဆွဲလဲဆိုတော့ကြည့်အောင်ဒီ F မြင်းရှိတဲ့နေရာမှာအစပြုပြီးတော့ကျွန်တော်တို့ဒီခုလိုလေးဆွဲလိုက်မယ်ပြီးတော့ရင်ဒီလိုလေးလှုပ်လိုက်မယ်ဒါဆိုရင် bass clap or F clap ဆွဲနည်းလေးဖြစ်ပါတယ်ဟုတ်ပြီဆက်သွားရအောင် step မြင်းနှစ်ခုကိုအပေါ်အောက်ဆွဲလိုက်ပါပြီးရင် treble clap or G clap ရဲ့ bass clap or F clap ရဲ့ကတ်လိုက်ပါပြီးတော့အဲ့နှစ်ခုကိုဆက်လိုက်တဲ့မြင်းကွေးလေးကို brace လို့ခေါ်တယ်အဲ့တော့ DR တွေအကုန်လုံးပေါင်းအောင်ကျတော့ great step လို့ခေါ်ပါတယ်တက်ဆိုင်ကတို့ရဲ့နာမည်လေးတွေကိုလိုက်ရေးရအောင် E F G A B C D E F အဲ့ပေါ်ဆက်တက်မှဆိုရင် G သူ့အတွက်နာမည်ရေးအောင်တိတန့်ကြပြအတိုင်းရေးလိုက်ရတယ် green bird don't fly away ကြားထဲမှာရှိတဲ့ကောင်တွေက all count east grass အဲ့တော့သူ့ရဲ့အပေါ်ဆက်တက်မှဆိုရင်တော့ B ပေါ့နော်အဲ့တော့ E ကနေအောက်ထပ်ဆင်းမှဆိုရင်တော့ D ပေါ့နော်အဲ့တော့ D အပေါ်ကနေတက်လာတာ B ကနေအပေါ်တက်လာတော့ C အောက်က D ကနေအောက်ဆင်းလာတာ C တွေ့လား C က middle အလယ်မှာရောက်နေတဲ့အတွက် middle C ကျွန်တော်တို့ဒီမှာ middle C ကနေသူ့နာမည်နဲ့တူရှိနေပေါ့နော်အဲ့တော့ဒီထက်မြင့်တဲ့အတန်တွေကိုကျွန်တော်တို့ကရချင်တယ်ဆိုရင်ဒီမှာဆိုရင် GB space G က space မှာရှိနေကျွန်တော်တို့ကမြင်းတူလေးထပ်ဆွဲမှ A ဆိုတာရေးလို့ရမှာဖြစ်ပါတယ်တဲ့ဆိုတော့ဒီမှာ A ရေးလိုက်ပြီးမြင်းတူလဲဆွဲလိုက်ပြီးအဲ့မှာမြင်းပြီးရင် space လာတာဖြစ်တဲ့အတွက် A ပြီးရင် B က space ဖြစ်တော့တယ်အဲ့တော့ဒီမှာကမြင်းပြန်လာမယ်ဒါကြောင့်မြင်းတူဆွဲတယ်ပြီးရင်ဒီမှာ C ဖြစ်သွားမယ်အဲ့လိုအပ်ရင်မြင်းတူဆွဲပြီးတော့ဆွဲလိုက်တဲ့အခါမှာတခုလိုမျိုး space နဲ့မြင်းတူတွေရတယ်အဲ့လိုမျိုးဆက်ပြီးတော့ကျွန်တော်တို့လှုပ်သွားတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့က ledger line လို့ခေါ်ပါတယ်အဲ့တော့ဒီမြင်းတူဒီမှာထပ်ဆွဲမယ်ဆိုရင်ဒါမြင်းတူ ledger line တစ်ခုထပ်ဆွဲတာဖြစ်ပါတယ်ဒီမှာနေရာလွတ်ရလာတာတော့ ledger space ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် D ဖြစ်တော့မယ်ဒီမြင်းတူဆွဲတဲ့ကောင်က E ဖြစ်တော့မယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့ဒီအောက်ကိုဆက်ကြည့်အောင်ဆက်ကြည့်မှဆိုရင်လည်း G ပေါ့နော် G မှာဆိုရင်မြင်းလာဖြစ်တဲ့အတွက် space လာမယ်အဲ့တော့ G ပြီးရင်တကောင် F ပေါ့နော် F ထပ်ပြီးတော့ကျွန်တော်တို့ကဒီမြင်းတူထပ်ဆွဲမယ်ဒါကို ledger line လို့ခေါ်ပါတယ်အဲ့တော့ဒီကောင်က E ဖြစ်သွားမယ်တော့အဲ့တော့သူ့အောက်မှာ space လာတဲ့ဒီကောင်က D ပေါ့နော်ဒီမှာဆိုရင် ledger line တစ်ခုထပ်လာမယ်ဒါဆိုရင် C ဖြစ်မယ်အဲ့တော့ ledger line နဲ့ ledger space ပါလဲဆိုတော့တီထွားလို့မျှော်လင့်ပါတယ်အဲ့တော့ musical alphabet ကိုခဏတွားရအောင် A B C D E F G A နဲ့စ A နဲ့ဆုံး B နဲ့စ B နဲ့ဆုံး C နဲ့စ C နဲ့ဆုံးရေးတက်ရမယ်လို့ကျွန်တော်ပြောခဲ့ပါတယ်တကယ်လဲခြရေးကြည့်လိုက်ပါအဲ့လိုခြရေးလို့ရေးတက်ပြီဆိုရင်အဲ့မှာ
ကဏ္ဍနှစ်ခုတူနေတာတွေ့ရမှာဖြစ်ပါတယ်။ E နဲ့စ E နဲ့ဆုံးအဲ့တော့စတဲ့ကဏ္ဍတွေကကြတော့အတန်အနှိမ့်တန်ဖြစ်ပြီးတော့ဆုံးတဲ့ကဏ္ဍတွေကအမြင့်တန်ဖြစ်ပါတယ်။အဲ့လိုမျိုးထပ်ပြီးတော့နောက်ထပ်ဆင့်တော့ဆုံးမယ်ဆိုရင်တော့ပိုပြီးမြင့်တော့တဲ့အတန်တွေဖြစ်မယ်ပေါ့နော်။ဒီမှာဆိုရင် A sharp B sharp C sharp D sharp E sharp F sharp G sharp A sharp ဆိုပြီးတော့ A sharp အတန်းကိုအစဉ်လိုက်ရေးလိုက်တယ်ပေါ့နော်။အဲ့လိုလဲရေးတတ်ရမယ်။ B flat C flat D flat E flat F flat G flat A flat B flat စသဖြင့်အဲ့လိုမျိုး flat အတန်းရေးမယ်ဆိုရင်လဲအဲ့လိုမျိုးတန်းနေအောင်ရေးတတ်မှာအဲ့မှာကြည့်မယ်ဆိုရင်လည်းနာမည်လုံးဝမတူကြပါဘူးဒါပေမဲ့အတန်ထွက်တော့တူပါတယ်အဲ့လိုနာမည်မတူပဲအတန်ထွက်တူတဲ့ note တွေကို enharmonic လို့ခေါ်ပါတယ်အဲ့တော့ဆက်ကြည့်မယ်ဆိုရင်ဒီမှာလဲ C sharp D sharp E sharp F sharp G sharp A sharp B sharp C sharp ဆိုပြီးတော့ C sharp နဲ့စ C sharp နဲ့ဆုံး D flat နဲ့စ D flat နဲ့ဆုံးအဲ့လိုအတန်းတွေကိုကြည့်လိုက်ပါအဲ့လိုရေးတတ်ပြီဆိုရင်ကျွန်တော်တို့က low note high note တီးပြီအဲ့တော့အဲ့လိုနာမည်မတူပဲအတန်ထွက်တူတဲ့ကောင်တွေက enharmonic ဖြစ်ပါတယ်အပေါ်ရှင်းပြခဲ့တဲ့အတိုင်းပဲဒီ D sharp နဲ့စ D sharp နဲ့ဆုံးရေးခဲ့တယ် E flat နဲ့စ E flat နဲ့ဆုံးရေးခဲ့တယ်အဲ့တော့ low note high note ဘာလဲဆိုတာကိုလည်းနားလည်သွားပြီအဲ့လိုဒီလိုနာမည်မတူကြဘူးဒါပေမဲ့အတန်ထွက်တူတယ်ဆိုရင် enharmonic ဆိုတာအလိုလိုရောက်တည်တော့မှာဖြစ်ပါတယ်တရားကိုကြည့်မယ်ဆိုရင်လည်း F sharp နဲ့စ F sharp နဲ့ဆုံး G flat နဲ့စ G flat နဲ့ဆုံးရေးလိုက်တယ် low note high note ဘာလဲဆိုတာကိုတည်သွားမယ်ပြီးတော့ရင်နာမည်မတူပေမဲ့အတန်ထွက်တူနေတဲ့ဒီအုပ်စုကို enharmonic ထဲမှာပါတယ်ဆိုတာကိုနားလည်တော့မှာဖြစ်ပါတယ်ဆက်သွားရအောင် G sharp နဲ့စ G sharp နဲ့ဆုံး A flat နဲ့စ A flat နဲ့ဆုံးအဲ့လိုတန်းနေအောင်ရေးတက်ပြီဆိုရင် low note high note low note high note တည်သွားပြီနာမည်မတူပေမဲ့လည်းအတန်ထွက်တူတဲ့အတွက်ဒါ enharmonic ဖြစ်ပါတယ်ဆိုအောင်နားလည်လိုက်ပြီ